မင်္ဂလာပါ short reading လေးတစ်ခုလောက်ကြည့်အောင်နော်ကျန်တဲ့ဆန်းပွင့်ဖို့တို့အမှန်ကန်တဲ့ ex ပြန်လာဖို့တို့ relationship မှာအဆင်ပြေဖို့အိမ်တော်ရေးအဆင်ပြေဖို့ကျန်တဲ့ကဘယ်လိုပြောမလဲ sign တစ်ခုချင်းစီကိုတေချာလေးလုတ်ပေးထားတယ်เนาะအဲ့ဒါလေးလဲလိုအပ်ရင်ယူသုံးလို့ရအောင်ဝင်ကြည့်လိုက်ပါဦးလို့နှစ်ခါတော့အနည်းဆုံးနားထောင်ပေးเนาะပုံကိုကြည့်ပြီးတော့နားထောင်ပေးအဲ့ဒါလေးကစွမ်းပါလိမ့်မယ်ညနေဒါလေးတစ်ခုလောက်ကြည့်ပေးအောင်မယ်အညံ့နေကုံစင်ပြီးတော့အကောင်းတွေရောက်လာဖို့ဒီကျန်တဲ့နေဟိုရတရားလို့ပြောရမလား cleansing လို့ပြောရမလားပေါ့နော်အိမ်ထဲကိုလေ sage ဖြစ်ဒါမှမဟုတ်လေအမွှေးတိုင်းလေးနဲ့ဖြစ်တအိမ်လုံးကိုအငွေ့တွေမွန်ထူသွားအောင်လို့ cleansing လုပ်စေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့နောက်ထပ်လာမဲ့ဆိုတာကိုတယောက်တည်းကိုပြောချင်တာမဟုတ်ဘူးပေါ့နော်ကိုနေတဲ့နေရာရဲ့အတိုက်ခိုက်နောက်ရှက်တွေဆိုတာကအောက်လန်းတွေကိုပြောချင်တာမဟုတ်ဘူးဒီဟာကကြတော့ကိုပတ်ဝန်းကျင်မှာမကောင်းတဲ့အရာတွေဖြစ်လာမှာတဘာဝဘေးအန္တရာယ်တွေဘာတွေတော့ဖြစ်လာမှာဆိုတော့လေတအိမ်လုံး sage နဲ့လုပ်ရမယ်လုပ်ပြီးရင်9ပါးတီလာတော့အနည်းဆုံးယူရမယ်9ရက်လောက်တော့လေအဲ့လိုမျိုးတော့လုပ်ပေးရမယ်ပြီးတော့ပင့်ကူအိမ်တွေအကုန်လုံးရှင်းထုတ်ပေးပါတဲ့သူတတိပေးချင်တာတော့ပင့်ကူအိမ်တွေအကုန်ရှင်းထုတ်ပေးပါပြီးတော့ကိုယ့်ရဲ့အိမ်ကတရိတ်ဆန်လေးတွေနည်းနည်းသတိထားပေးဒီအပိုင်းမှာကိုယ့်ကြောင့်မလို့သူတို့ခံရတဲ့အခြေအနေမျိုးတွေအများကြီးတွေ့ရနော်အဲ့တော့အဲ့ဒါလေးတွေသူတို့လေးလည်းဂယူးဆိုင်ပဲသူတို့လေးကိုဂယူးဆိုင်ပဲဆိုတော့ကိုယ့်အနေထိုင်ကိုဂယူးဆိုင်ရမှာကိုကပေါက်တက်ကြရတွေမလုံးနဲ့နော်ဘာဖြစ်လို့လဲဆိုတော့တကြံလဲနီးပြီဆိုတော့ရနန်းရဲ့စိတ်ရနန်းရဲ့အာယုံမှာပေါ်တဲ့ဟာတွေကတော့နည်းနည်းလေးအရင်စိတ်ချရတဲ့ပျော်ရွှင်ရတဲ့စိတ်ချလက်ချနေလို့ရတဲ့ energy မျိုးမရှိဘူးရနန်းခံစားနေရတာပေါ့နော်အဲ့တော့ဒီကက်လေးအဲ့ဒါကိုပြောချင်တာပါအိမ်မွေးတရိတ်ဆန်လေးမွေးထားရဲဆိုကိုကြောင့်သူတို့တခုခုဖြစ်နိုင်ချေမကောင်းတဲ့အငွေတက်တွေအကုန်လုံးစုပ်ယူသားနိုင်ချေရှိရတဲ့အတွက်ကြောင့်မလို့ university အကူအညီတောင်းရမယ်9ပါးတီလာ9ရက်အနည်းဆုံးယူရမယ်ပြီးတော့ပင့်ကူအိမ်အဓိကပင့်ကူအိမ်လေးကိုအကုန်လုံးတန့်ရှင်းလုပ်ပေးရမယ်လို့ပြောရယ်နော်အဲ့ဒါလေးလုပ်ဖြစ်အောင်လုပ်ပေးလိုက်ကြပါလို့ပြီးတော့ရနန်းတစ်ခုပြောပြအောင်မယ်အိမ်ချက်မြင်းနဲ့ပတ်သက်ပြီးတော့ရနန်းက free ဆူတောင်းပေးတာတစ်လအတွင်းရောင်းထွက်ရင်တော့ရနန်းကအဲ့ဒါကိုတီးချင်နေဆိုရင်တော့ chat box ကနေလာပြောပြီးပေါ့နော်အိမ်ချမ်းမြေရောင်းထွက်ချင်တဲ့လူတွေကပိုင်ဆိုင်တဲ့သူရဲ့နာမည်နေ့နံပြီးတော့ဈေးရကြတော့ရနန်းတို့က fair ဖြစ်တဲ့ဈေးလိုပဲဆူတောင်းရတာနော် fair ဖြစ်တဲ့ဈေးပဲလာပြောအရင်မြောက်ထားတဲ့ဈေးတွေတော့ရနန်းဆိုမပြောနဲ့ပေါ့နော်အဲ့လိုလေးလာပြောရနန်း free ဆူတောင်းပေးပါတယ်အဲ့တော့ရောင်းမထွက်တဲ့လူတွေတစ်လအတွင်းရောင်းထွက်ပါရနန်း free ဆူတောင်းပေးတစ်လဆိုအကြာဆုံးပေါ့နော်ရပိုင်းတွင်လည်းရောင်းထွက်သွားတယ်တွေ့ရပါတယ်အဲ့တော့ကျေးဇူးပါကူညီပေးခွင့်ရတဲ့အတွက်တာ